မြန်မာစကားတွေကိုမဟာမှာကြည့်ရှုနိုင်ပါပြီ။မဟာ application မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။မဟာ Facebook တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။မဟာ YouTube တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။မဟာခမရုပ်တံလိုင်းမှာလည်းမြန်မာစကားတွေကိုတနေ့လုံးကြည့်ရှုနိုင်ပြီနော်။မြန်မာတို့အတွက်ကြော်ပြင်းကြီးနဲ့ပတ်သက်လာရင်မဟာရှိတယ်啊哎呀你的人家了 OK 这种培养的呢培养嘛那个路里那围着的你啊呀路里那围着的你啊大爷对你有没有罢了那个你看在土上你看了
บ้ามาไม่ทุซ้ํามาวัวหลูไร้หลูไร้ดีเนี่ยเอามาล้วนไม่ไปยောက်ลาจ้ะมายောက်กูยောက်ลาจ้ะมาฮ่าๆๆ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 
သူတို့ကလည်းမင်းကိုကြောက်မှာမဟုတ်ဘူးအေးမင်းတကယ်တမ်းကြောက်ရမယ့်လူတွေမင်းကိုဒုက္ခပေးတဲ့လူတွေကဘယ်လိုလူတွေဆိုတာမင်းသိပါလေနော်ဟုတ်ကဲ့ကျွန်တော်သိပါတယ်ကျွန်တော်သဘောပေါက်ပါတယ်ကိုအေးအဲ့ဒါအရေးကြီးဆုံးပဲမင်းသဘောပေါက်ဖို့လိုတယ်လူတွေကအသက်ရှင်နေတော့မှနေတတ်စားတတ်ဖို့လိုသလိုအသက်မရှင်တော့ဘူးဆိုလို့ရှိရင်ပေတတ်ဖို့လိုတယ်နေတတ်ပြီးစားတတ်ပြီးတည်တက်ပြီအဲ့ဒါတွေကိုမင်းအားလုံးသဘောပေါက်သွားပြီဆိုတာအေးစီးပဲအားလုံးအေးစီးပဲအားလုံးအေးစီးပြီဖြစ်သွားမှာပါကွာဘာမှကြောက်နေနဲ့ညီမလေးစပင်းသိမ့်မစည်းတတ်သေးဘူးတလားဟိုအဲ့တော်မူလေးအခုမှစီးနေချင်းနေတော့အခုတိုက်မှုပါသူဖြစ်သွားတာ။ဒါပါညီမလေးကိစ္စမရှိဘူး။ဒါနဲ့အခုဒီနေမှာတခါမတွေ့ဘူးတိလား။အကူကဘယ်ရလဲ။အကူကဒီမျိုးရောက်တာမကြသေးဘူးလေ။အဲ့ဒါကြောင့်ထင်တယ်တခါမတွေ့ဘူးလား။ဟုတ်တယ်။ဒါနဲ့အကူရဲ့နာမည်ကဘယ်လိုခေါ်လဲ။ခုနာမည်ကမင်းခန်းလို့ခေါ်တယ်။ဒါနဲ့ညီမလေးနာမည်ကညီမနာမည်ကလေးရလို့ခေါ်တယ်။အာနောက်လမ်းတွေနဲ့ခေါ်နိုင်မှာလဲနော်ဟုတ်ကဲ့ကျွန်တော်ကဒီမြို့မှာအတီကျွမ်းတောင်းမှမရှိဘူးလေခုလိုကလျာဏ်နဲ့ခင်ဝင်ရတာကပဲကျေးဇူးလည်းတင်ပါတယ်ခမ်းနဲ့တာဟုတ်ပါဘူးဟောဒါနဲ့ကျွန်တော်တောင်းခင်ကြည့်ပါဦးနော်
ွာလဲသွားတယ်ဟဟ။ကြွာလဲတော့ဘာသွားလို့တာလဲ။ဟမ်ကြွာလဲသွားမှာတော့မင်းလူတွေနဲ့တွေ့ပြီဗောကွ။အဲ့ဒီလူတွေကြောင့်ပဲမင်းဒုက္ခတွေဖြစ်ပြီဒီနေရာကိုရောက်နေတာလေ။ဘာလို့အဲ့လူတွေနဲ့တွားပြီးပတ်သက်ရတာလဲ။မင်းကွာမင်းတော်အမှတ်မရှိရကောင်းမယ်။ဒီမှာရောမင်းကငါပြဿနာရှာနေတာမဟုတ်ဘူးနော်။မင်းရဲ့အခွင့်အရေးတွေကိုတားမြစ်ပိတ်ပင်နေတာလည်းမဟုတ်ဘူး။အေးမင်းရွာထဲသွားရင်လူတွေနဲ့တွေ့မယ်တော်ကြပြဿနာတွေဖြစ်လာမယ်ငါမင်းတို့ဆိုးရင်လို့ပြောတာဒါပေမဲ့မင်းစိတ်နဲ့မင်းကိုမင်းကြိုက်တာလုပ်နိုင်တယ်မင်းသဘောပဲနော်ဟုတ်ကဲ့ကိုကျွန်တော်ကအသွားလာစင်ကျင်ပါမယ်စင်ကျင်ရမှာပေါ့ကွာခက်မောင်ပြောတာမှန်တယ်ဟဲ့ကွာအသွားမတော်တော့တလန်းနဲ့အစားမတော်တော့တလုတ်မင်းအဲ့ဒါသဘောပေါက်ထားဖို့တို့လားအေးနောက်တစ်ခုသဘောတက်ပေါက်ပြောပြလိုက်အဲ့ဒါဘာလဲဆိုတော့ကိုဖြစ်ရင်ကိုခံကိုထိုင်နေကိုကံအဲ့ဒါပဲတဘောပေါက်လိုက်ရောဟဲ့ရကြားရနော်ကိုဖြစ်ရင်ကိုခံတဲ့ကိုထိုင်နေကိုကံတဲ့အဲ့ဒါမင်းမြဲမြဲမှတ်တာမြဲမြဲမှတ်တာကိုကြီးစောစီလက်နဲ့ပြည်စီစုံလိုက်ဟမ်ဟောထုံးစံမဲလေကွာငါတို့နေရာလူသစ်တွေကရောက်လာကြအောင်မဲအဲ့ဒီအတွက်ငါနေရာထိုင်ရင်းလေးစီစဉ်ပေးရမယ်ငါလှုပ်လှုပ်လိုက်မယ်ကွာကိုကြီးအလုပ်တွေရှုပ်နေတယ်ဆိုရင်ကျွန်တော်လည်းကူလုပ်ပေးမယ်ကောင်းတော့ပေါ့ကွာရောဒါပဲじゃあ、じゃあ。え、顔部屋顔にや。まるパイもたかも。ほっとした。ဒီ顔ဒီパイやもう。部屋。ဒီလို世。ဒီ顔ルールとはワイピーもね。新内顔こかもピー。あ。あるはくにだれ。お。ဒီ顔じゃあアペディね度やれや。新内まべにや。メやアペディルပြောね。ဒီ顔ポンセンじやだ。だだななね。あせんだしてやね度れわ。せやれや。あせんだしてまろ新内ま逃ば。べပြောるやもれわ。あちゃうけさてくしろ。ငါခိုးရလဲဖြစ်ဖြစ်ဖြစ်မှာပေါ့အဲ့ဒါရေးမကြည့်ဘူးညနေကျရင်ကလျာလာတဲ့လမ်းကိုငါတို့သွားဆောင်နေဖို့အရေးကြီးလမ်းကိုပြန်ဆရာလဲအားရဒါပဲဟောမင်းရလဲငါဘောမှာအရေးကြီးဆုံးကကလျာပဲနော်เนี่ยดีแล้วล่ะมั้ยสอติโลเลยทีนี้มาจูซ่องอ่ะไปตั้วหมดเลยถ้ามึงอ่ะไปตั้วๆนี่ปูป่ะโหนี่บ้าเว้ยนี่ของกูเปล่าใจดีสิโหบาเปล่ามาเลยเมียนๆเปล่าโหดีโหลอ่ะนี่นุ๊กหารูอ่ะดิไอ้แย่ดีตามาอตุดูเงินๆเนี่ยนี่เปล่าอตุดูจี้ขึ้นน่ะแกน่ะดิแล้วพี่รอเนี่ยยังไม่รู้หรอกยังหล่าล่ะโหนี่ของกูฉิดเลยอ่ะทีมามิ้นดูเนี่ยงานเนี่ยเงินๆจริงๆนี่เว้ยเงินๆจริงตันยอเซนแต่นี่ของกูปูรู้อย่างมาไม่เข้า
ပြီးတော့နင်ပြောတဲ့စကားကိုလည်းငါနားထဲမှာတိုးမှာမဟုတ်ဘူး။ဟာကလေးရလေအဲ့လိုမပြောပါနဲ့ဟာ။ဟိုငါဆရာမင်းတို့ကလေမင်းတို့တကယ်ချစ်တာနှစ်နှစ်ကောင်ကိုချစ်တာပါဟာ။ပြန်ပြန်ဖြစ်ပေးလိုက်ပါနော်။ဟုတ်ပါတယ်ကလေးရဟဲ့။မင်းတို့ငါတကယ်ချစ်တာပါ။မင်းတို့ငါလေးကိုလက်တပ်ပူလေးကိုငါရည်ရွယ်ထားတာပါ။ဟိုငါ့ကိုစဉ်းစားပေးပါနော်။ပူစကားကြီးလာမပြောနဲ့။ဟာသွားမယ်လမ်းဖိ။ကလေးရဘာပဲပြောနော်။ငါတို့မင်းတို့လက်တပ်ပူလေးကိုငါရည်ရွယ်ထားပြီးသား။ဟုတ်ကြည်ရကိုအောင်တခုပြောချင်နေပုံပဲ။ဘာပြောချင်လဲ။ဟုတ်တယ်ကွာ။ဟိုကောင်အလုပ်တွေလည်းမအားအောင်ဆိုလေဘာဘယ်ကနေဘယ်လိုစပြောအောင်မသိဘူးဖြစ်နေတာ။မိမကလည်းကွာကို့လင်နေရချင်းပဲဥစား။ကြိုက်တဲ့နေရာကနေကြိုက်တယ်လို့စပြော။ကဲဘာပြောချင်လဲ။တခြားတော့မဟုတ်ပါဘူးမောင်လေးကိစ္စပါ။မောင်လေးကပပကိုစိတ်ဆိုးပြီးအိမ်မွားဆင်းသွားကြပြီလေ။အခုဆိုဘာသတင်းစားနာမှလည်းမရဘူး။ပပသူ့အတွက်စိတ်ပူတာပဲ။ဟိုအဲ့ဒါကိုအောင်အလုတ်အားရင်လေမောင်လေးကိုရှာပေးပါလား။ဘာများလဲလို့ပြပါရဲ့။မင်းခန့်အတွက်ကတော့ကိုအောင်လည်းစိတ်ပူတာပါပဲ။ပပမောင်လေးကကိုအောင်ညီလေးပဲပေါ့။ကိုအောင်ကိုယ်တိုင်အလုတ်မအားလို့ကိုယ်တိုင်လိုက်မရှာနိုင်ပေမဲ့အလုတ်ထဲကတပည့်တွေကတော့ကိုအောင်နေရာနဲ့ရှာခိုင်းထားပါတယ်။စိတ်မပူပါနဲ့။အချိန်တန်တော့ပြန်အောင်လုပ်မှာပေါ့နော်။မ။ဟာဘုဒ္ဓံလာ။ဟုတ်တယ်ဟိုမောင်ရွတ်တွေ့ပြီလားသူ့တရင်ရောဘာကြားပြီလဲကျွန်တော်တက်တော့ရှာပဲမာတယ်ဒါပေမဲ့ဘာမှမတွေ့ဘူးဒုက္ခပါပဲဟဲ့ဟိုဘယ်ရောက်လို့ဘယ်ပေါက်နေရလဲမသိဘူးဟိုသူနေရထိုင်ရစားတော့တော့အဆင်ပြေလားမသိဘူးဟိုဒုက္ခများရောက်နေတာလားမသိဘူးနော်ကဲပါမင်းမရဲ့အဲ့လောက်ကြီးလဲစိတ်ပူနေပါနဲ့မင်းခန့်ကလေးမှမဟုတ်တော့တာဟာတော်ကြနေမင်းခန့်ကဘာမှဖြစ်ဖန်နဲ့အိယာငါမင်းမသူ့တွေတို့ပြီးအိယာလည်းလဲနေပါကဲညီလေးမင်းမအောင်ကြည့်ရမှာသူ့မအောင်စိတ်ပူမှုဖြစ်နေတာလိုက်ရှာပေးတဲ့အတွက်ကျေးဇူးတင်နေပါတော့ဟိုကိုရိုးဘက်ကလည်းတက်နိုင်တယ်လို့စူးစမ်းပြီးရှာနေတယ်ညီလေးလည်းထပ်ပြီးစူးစမ်းပြီးရှာပြီးတော့နော်စိတ်ချပါကိုကျွန်တော်တကယ်ကျွန်တော်မတွေ့ကြအောင်ရှာမှာပါဒါကြိုးတွေ့ခဲ့ရင်လည်းကျွန်တော်ပေါက်အောင်ခေါ်ခဲ့မှာပါအေးပါဘာမလို့လဲဟိုဘာလို့ဂျင်းနဲ့ပြေလို့လေဟိုငါ့ကိုညီရဲ့ကောင်မဟုတ်ဘူးဖြစ်ပြီဒီမှာမင်းသူနင့်လိုမိဘလောက်စာထိုင်စားပြီးအလေလိုက်နေတဲ့သူမျိုးငါလုံးဝစိတ်မဝင်တာဘူးဒီမဲ့ကလေးကနင့်အဲ့လိုပြောရင်နင့်မှားသွားမှာပေါ့နင့်ငါလိုလူမျိုးစာနင့်မငင်းဘူးဆိုရင်နင့်ဘဝမှာဘာမှပင်မမလို့ဆရာမလို့ပဲနဲ့ထမင်းဘဝရှိအောင်ဟိုခံစားဆန်စားမှာပါဟာနော်အဲ့ဒါကြီးငါလုံးဝစိတ်မဝင်တာဘူးငါတို့ချင်းတွေကိုလည်းနင့်သိနေရပဲနေလို့ခြင်းနဲ့ဖြစ်တက်လုံးရမှာမဟုတ်ဘူးပြောင်းကြလေရဲ့ငါဆိုတဲ့ကောင်လည်းကိုလိုခြင်းတော့မရရအောင်တောက်ခဲ့ငါလိုခြင်းနဲ့ဖြစ်လို့နေလို့ဘာလို့ဒီမှာမဟုတ်ဘူးဒါမှမဟုတ်မိကလေးတယောက်ဆွဲလာရင်လာတော့နေကြည်ဟာဆင်မပြေဆွတ်နေတော့နေအဲ့ဒါပြန်ကိုနဲ့မဆိုင်တဲ့အလုပ်ကိုမင်းဝင်ပြီးမရှုပ်ဆမ်းပါနဲ့ကိုသွားမယ်လမ်းကိုပေါ့အေးစစ်စစ်သွားဆမ်းပါကျွန်တော်တော့အမြင်မတော်တာတွေ့ဝင်ကူညီရမှာပဲ။မင်းကတိတ်ပြီးတော့စွမ်းရည်တွေပြကျင်တယ်မဟုတ်လ
ုမင်းခက်ဟမ်အခုလိုကိုညီတာကျေးဇူးတင်ပါတော့ညပါညပါကျေးဇူးတင်တယ်တော့ဟုတ်မအိပ်ပြမှာမဟုတ်ငါကိုလိုက်ပို့ဦးလေဒီတန်းတော့ရပါတယ်ခလျာရဲ့ခလျာနဲ့ကိုနဲ့ကြာမှာအဲ့ဒါကြောင်းနေတော့ဆာဘတော်ဘုရင်ဆိုင်ရဲ့ဒီသားမက်လေးမင်းရတာကိုဘုရင်ဆိုင်မကိုနေခလျာအချက်ကိုရမှာခလျာနဲ့ကိုရိုးနေနေမင်းမဲ့တိုင်းနေမှာမဟုတ်လားဘာပဲဖြစ်ပြောခလျာတော့အရန်ကြောင်သွားပြီနောက်ဆိုတယောက်ကမသွားရတော့ဘူးအဲ့ဒါကြောင့်မို့ဘုရင်ဆိုင်ကိုခေါ်လာပေါ့ဟုတ်ဒါနဲ့ခလျာဘာစားရွက်လဲဒါမစားသေးဘူးလေဘုရင်ဆိုင်ဟမ်ဒါဆိုလားတခုသွားစားကြအောင်တောင်းမလားမင်းဘလူဗျာအမေတော့ဖြစ်သမောကွာမင်းထမင်းကိုဘလူမြင်နေလဲကိုကြီးရတယ်ဗျာထမင်းကိုဘလူမြင်ရမှာလဲထမင်းကိုထမင်းလိုပဲမြင်တာပေါ့လူတွေထမင်းစားတယ်လေအဲ့ထမင်းပဲပေါ့ကိုကြီးရဲ့ပြီးပေါ့ထမင်းကိုထမင်းလိုပဲမြင်မှာပေါ့ငါစဉ်းစားနေအဲ့ဒါမဟုတ်ဘူးကွာလူတွေထမင်းစားတဲ့ကိစ္စလူတွေအသက်ရှင်တုန်းမှာထမင်းကိုကိုစားကြသူတို့လည်းသိသွားရောကောကိုထမင်းမစားနိုင်ဘူး။အဲသူ့ရဲ့ကြံရစ်တဲ့မိသားစုကနေစိတ်ကျူးတယ်။ဥမာပြောကွာဟိုဓာတ်ပုံလေးရှိမှာပေါ့။ထမင်းလေးတွေ၊ခင်းလေးတွေ၊ဟောရေလေးတွေ၊ပြောင်းနိုင်နေထုံတယ်။အဲ့လိုစိတ်ကျူးကြ။ဒါပေမဲ့အဲ့ဒါခုနှစ်ရက်ပဲပေါ့။ခုနှစ်ရက်ပြည့်လို့ရက်လေပါတော့အဲ့သူ့ထမင်းစက်ကျူးမဲ့လူမရှိတော့ဘူး။အဲ့တော့အဲ့တည်သွားတဲ့လူကိုသူထမင်းစက်ကျူး။ဟာအကူကြီးရတယ်ဗျာ။ကျွန်တော်ဘယ်လိုလုပ်သိမှာတော့ဗျာ။ဘယ်လိုလုပ်သိမှာတော့喂，我来买票。哎呀呀呀，到到到到，哎，叫俺没有的卡片先别，俺有多嘞，有没？哎，好的，好的，给多吧咯，多吧咯，明天你们出发呢，对吧？俺没来得及，你们别别有了，呀？我真能念念。เนเน่ล่ะไม่ป่าวว่ะโหแม้ไม่เปลี่ยนได้รู้สิแม้พยายามอะไรดีที่ยောက်ล่ะมาซุโลงาเม้นี่ล่ะแกอ่ะဆိုแล้วงาเม้ล่ะဖြစ်โหไม่บ่าวงาจ้องดูเลยกูเฮ้ยเฮ้ยแม้งาก็มาซ้าเนี่ยเนาะเม้นดูဆိုแล้วเม้นပြောมาล่ะกว่างาได้ตีล่ะบ่แต่ไอ้หลูဆိုแล้วเม้นอ่ะบ่ากองเลยโหเบลุพยายามอะไรဖြစ်ดีโหยောက်ล่ะล่ะแหละไอ้อารมณ์งาตีจนโหเม้นนี่ล่ะเออเม้นงาပြောอูอ๋อจนเจ้าก็ตีจริงเอ้ဟုတ်ดิจะทราบมั้ยกูကျွန်တော်ကြောင့်အားလုံးကိုပြောပြပါမယ်။မြေလေးဗျာကျောင်းသားတရားတော့ပြောလား။ပြောတယ်လို့တော့ပဲဟုတ်မလားဖွားရင်ဖွားလို့ဖြစ်စေခြင်းနဲ့ပညာတတ်ကြီးဖြစ်အောင်လို့ဒါမျိုးမှကျောင်းသားတတ်တာ။ဒါမှတာကျောင်းပြီးသွားပြီးဘွေရဖို့ပဲကြံတော့တယ်။ဟုတ်ပါတော့ဟုတ်ပါဟုတ်ငါမြေလေးပြောတော့ဖွားအားရှိလိုက်တာအရန်အားရှိတာ။ဖွားကမောင်လေးပြန်အောင်မှအားရှိသွားတယ်ဆိုတော့ဟွန်းတမျိုးနဲ့တူတူနေတော့ဖွားအားငယ်နေပေါ့။ဟုတ်ပါဘူးကွယ်သူကလည်းအထာနာကောက်လိုက်တာဆိုတာမပြောချင်ဘူးကဲမင်းကကျောင်းနဲ့ပြီးပြီဘွေလင်းရတော့မင်းဆိုတော့အဖွားအမွေခွဲပြတော့မင်းနော်မောင်နေမြောမင်းလေးရဲ့အမွေတို့တော့မင်းတို့ပဲစောင့်ရှောက်ပေးရမယ်နော်ဟုတ်ကဲ့ပေါ့လုံငန်းကန်ကန်ကိုအဆင်ပြေရလားဟုတ်ကဲ့ပြေပါခင်ဗျအေးအေးဝင်းတာလိုက်တာကွယ်မင်းလေးရဲ့အမွေတွေကိုအမလေးမယားကအသက်20ပြည့်ကိုကျွေးပြီးမှနော်ငါမလာမှာမဟုတ်ဘူးလေတော့ပြောကြရှိလို့မထိုင်တော့ဟုတ်မှဘာလို့လဲရှိဘုမနေနိုင်ခြင်းဘယ်ချင်းရှိလဲဒီတငယ်ကြီးတွေဆိုရင်နည်းနည်းလေးနှမ်းကြပါလူဆိုတာလေစီးနေကန်းနေနေရတယ်ဟဲ့အခုပဲကြည့်ငါနေ့ကိုစောင့်နေရ
ฮัมมาพ่อไม่สั่งอะไรอยู่ไอ้ตัวนี้ดีลูกตาดีนี่ไอ้น้าจ้างนี่ไม่สมรู้เรื่องเลยฮัมมาเนี่ยเปลี่ยนไปดีดีจนตั้งเงี้ยจีเนี่ยส่งน้องเจ้าว่าไปเลยสูเอ๊ะไอ้สูเลยน้าสูเนี่ยลงมาน้ำจ้าสูเนี่ยเออไปเปลี่ยนเลยมาเนี่ยจอดพอไรส่งจนน้องได้มาไหมมีแค่นี่ไม่รู้เยอะอะไรกันเลยมาเนี่ยมาเนาะมาที่เราส่งมาเนี่ยเราเนี่ยน้าจ้างอะไรเนี่ยน้าไม่เอาเราหมดมาจนน้องอยู่ยาวไปได้เลยตอนนี้เดียว
တာကလို့တော့ဒီမမကျွန်တော်ခင်လူငယ်တရားခင်လူငယ်ဆိုတာလွတ်လပ်မှုကိုကြိုက်တယ်အမဒီလိုလားပြိပင်နေမှာဆိုတော့ဒီမှာတော့မနေနိုင်တော့သွားတယ်เจ้าจ๋าเลยใส่ไม่ก้องเสียแล้วป่ะแม่ก็เลยเม้นๆอำมาเลิกแต่ตัวแม่ก็ก้องเสียจนซ้อมมาแม่ก็บากิษากะลังกะซันนี่เปลี่ยนเปล่าล่ะโหกว่าจนกะลังกะซันเปลี่ยนเปล่ามึงจนก็ลุ่นละละหนีจินเนี่ยจนอำมาจนลุ่นละหมู่ปိတ်เป็นเนี่ยเออปฏิณาผิดไปป่ะด่าโหปฏิณาสรว่าไม่ตุนญีได้อเมนครูจองผิดอ่ะแกอ่ะท้าบ่าแล้วกว่าเม้นมาเนี่ยเม้นเนี่ยปฏิณาผิดไปเม้นไอ้มัวซินน่ะเหรอหุบป่ะမင်းငါနဲ့စတွေ့တော့ကမင်းကဝိုင်းပြီးဘင်းနေတယ်ကောင်ဝိုင်းပြီးသမနေတယ်ကောင်အဲ့ကောင်နေဘာလို့လဲအဲ့ဒါကျွန်တော်မသိဘူးအဲ့ဒီကောင်နေဘယ်ကောင်နေမှလည်းမသိဘူးမြင်လည်းမမြင်ဘူးဟာမင်းကမဟုတ်သေးပါဘူးကွာအဲ့ကောင်နေကိုမင်းမြင်လည်းမမြင်ဘူးသိလည်းမသိဘူးပဲနဲ့အဲ့ကောင်နေကမင်းကဘာကိစ္စပြဿနာရှာရတယ်အဲ့ဒါပဲကျွန်တော်စဉ်းစားနေဘလို့မှစဉ်းစားလို့မရဘူးဖြစ်ကဲစဉ်းစားလို့မရတယ်မစဉ်းစားနဲ့တော့စဉ်းစားလို့မရတဲ့ကိစ္စကိုအတင်းပြင်းညစ်ပြီးစဉ်းစားနေရင်မင်းအုံနောက်တွေခြောက်ပြီးသပင်းတွေဖြူကုန်လေအဲ့မစင်းစားနဲ့တော့ကိုလောလောဆယ်မင်းငါတို့နဲ့ပဲတူနေပေါ့ကွာမင်းမနဲ့အဆင်ပြေတဲ့အထိမင်းစိတ်ပြေတဲ့အထိငါတို့နဲ့ပဲတူနေငါတို့စားသလိုစားငါတို့နေသလိုနေပေါ့ကွာဖြစ်တယ်မလားဖြစ်တယ်အချိန်မရှိလို့ရုပ်ရှင်သွားမကြည့်နိုင်ရင်အချိန်ပြေဖို့မကုန်အောင်မဟာမပုတ်ပုတ်ပြီးသွားမကြည့်လိုက်ပါเนี่ยนี่วะตันฮะถ้ามาเมียอ่ะเลยเมียอ่ะเลยกว่าเนียนไล่จ้ะบ้าสิอ๋องสุดแต่ไม่ตกกูด่าไหนเมฆูบะมาเลยบาเลยลงงานนี้เนี่ยตีนยันอ่ําออกมาเลยอะล่ะยีไม่จริงกูว่ะกูเมม่าเมียอ่ะยันใส่กูนี่ฮะม้าง่าก็ใส่กูนี่เอ้พี่ว่าเมม่าง่าตะคาแล้วมาไล่เลยเมียก็ตื้อเองเนี่ยเอ็งปาตะคาแล้วขอแกบาอ่ะดิไอ้วะอะกูน่ะจะทาได้เปลี่ยนไล่เลยโหซ่าอีตัวอยู่อ่ะเมื่อมาไล่แค่ดิโหจ่ายินเมียก็อกูนี่เนี่ยไม่เสร็จไปแม่ยะเอ้ยโหเอาตามมั้ยเอ้ยเมียชิงแกพี่ตามมาจ้ะมึงกระโดดมาสู้แล้วกระโดดกว่ากว่าแต่แม้งอ่ะตุ๊เมียเนี่ยก็สู้ดิเสร็จดิไม่ปี้ได้หูกว่าအော်မင်းဖြစ်ရှင်တဲ့ဆန္ဒတွေဖြစ်ကွာမင်းကြုံတွေ့နေတဲ့အန္တရာယ်တွေကင်းပါလေကွာတဲ့အားလုံးအဆင်ပြေပါလေဒါပဲမဟုတ်လားဒါပဲကြီးကြောက်ဟုတ်ကဲ့ဦးလေးပြောတိုင်းဖြစ်ပါလေအခုကျွန်တော်ပြန်တော့မယ်နော်ကျွန်တော်ဒီမှာနေတဲ့အချိန်လေးမှာအခုရညီကိုရင်းလို့ဆောက်ရှောက်ပေးတဲ့အတွက်အခုယူရောဦးလေးရောကျေးဇူးတင်ပါလေနော်ဟာဟာဟာကျေးဇူးမတင်နဲ့ကျေးဇူးမတင်နဲ့ငါအဲ့ကျေးဇူးတင်တယ်ဆိုတဲ့စကားယူငါအကြောက်ဆုံးပဲမင်းစကားမကြားဘူးလေကျေးဇူးရှိမှကျေးစွတ်တယ်မင်းငါတို့ကျေးဇူးတင်နေဆိုရင်ငါတို့ကျေးဇူးတွေကမင်းပေါ်ရှိသွားအောင်အဲအဲ့မှာကျေးစွတ်တာတွေဖြစ်လာမလို့ပါဘူးကွာကျေးဇူးတင်မှုမလို့တော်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 ကိုကျန်နေပါဦးနော်အေးတော့ကွာတော်တော်ဟဲ့မင်းပြဿနာတွေမင်းပြေတယ်အောင်ဖြေရှင်းတော့အေးရှင်းလို့မရဘူးဆိုရင်လည်းဘဲမှရှောက်မသွားနဲ့ငါတို့စီပဲပြန်လာခဲ့လိုအပ်တဲ့ကူညီရှိရင်ပြောငါတို့ကူညီနိုင်တာဆိုရင်ကူညီမယ်မကူညီနိုင်တာဆိုရင်တော့เอาเลยไม่ตัดน่ะหอบพี่เนาะแกตั้วแล้วกูเนี่ยเปลี่ยนแล้วนะเออเฮียเปลี่ยนแล้วเอ๊ะนี่ตั้วได้ป่าวเอ๊ะ
နေလားမရောက်ဘူးကျွန်မမင်းစင်တဲအနေထားကျွန်မမရောက်ဘူးဟောပြဿနာပဲကွာမင်းတို့ရှင်းပြရတာမျိုးလက်နေရတာမျိုးငါကောင်းနေချားပြတ်ရမ်းနေပြီပေါ့ဟာလေရှင်းမရှင်းပြရှင်းဘူးဆိုတဲ့သဘောလားဟာရှင်းပြတာမလို့လားဘာမှရိုးသားတယ်ဘာမှရှင်းပြတာမလို့ဘူးကောင်မရှိမဟုတ်နော်ဟောတော့ပေါ့ဗျာငါကတော့ရိုးသားတယ်မိမကိစ္စနဲ့ပတ်သက်ငါကတော့အရှုံရှင်းကင်းတယ်မင်းမကြိုက်ဘူးဆိုရင်အလုပ်ထဲကိုကြိုက်တဲ့နေလာပြီးစစ်ဆေးလို့ရနော်ကောင်ဖေ။ဒီနေ့ဘာဖြစ်နေကြလဲငါမနဲ့ငါတော့ဗျာစမ်းနေဖြစ်နေကြစိတ်နဲ့ကိုကောင်းလိုက်လာပါကွာမအိမ်ထဲဝင်ပါဒီလိုပုံလာဆုံညာဆုံညာနဲ့ဒီလိုဖြစ်နေတာငါဘလုံးလုံးအိမ်ထဲဝင်မင်းရလေကွာဒီရောက်ပြီမလာပါကွာအိမ်ထဲဝင်ပါเดี๋ยวงาคุยมางาเนี่ยล่ะอณีซินเนี่ยมันสึกชั้นล่ะดีมาเนี่ยล่ะเนาะสุญญาปุญญาเพ็ดนี่แล้วก็งาบลูลงอแท้มานี่ต่อยองล่ะต้อนน่ะงาอกุสิไปต้อนแล้วมานี่เนาะဟုတ်တယ်ကိုတော့အိမ်ပြန်ရောက်တော့အမနဲ့ရောက်ဟာပြဿနာတွေအိမ်ထဲမှာအကြီးကြီးတက်အားနဲ့ကျွန်နဲ့အိမ်ထဲဝင်တော့ငါအကိုကြီးပဲပြန်လာတာအေးအဲ့ဒါကောင်းတာပေါ့ကွာညကိုဘာကောင်းတာအဘာကောင်းမှာလေဒီနေရာလေးမှာလေအကိုကြီးရဲ့ငါရဲ့မင်းရဲ့သုံးယောက်အတူတူနေတာကြာလာလို့လားမသိဘူးဒီနေ့မင်းမရှိတော့ငါနေရတဲ့တမျိုးကြီးပဲကွာငါစိတ်တမျိုးကြီးဖြစ်နေအဲ့ဒါပြောတာပေါ့ကိုရတန်ရောစင်ဆိုတာအဲ့ဒါပဲကိုရဟောကြနဲ့ကိုကြီးမတန်ရောစင်နေပါလိမ့်ညာနေရှိပြီလားအောင်မတန်ရောတယ်ငါကတော့ထင်သေးတယ်ငါလည်းလူกว่าလူလူငါရင်ပတ်ထဲမှာလေအသေးနှလုံးဆိုတာရှိတန်ရောစင်ဆိုတာလည်းရှိတယ်กว่าဩကိုကြီးကညှို့ဝဲထားတာကိုကိုကြီးကတန်ရောစင်ចောင်းနေပါလိမ့်မင်းတို့ပြောပြပါအေးငါဒီចောင်းတွေဘယ်သူ့ဟိုမှမပြောတော့ဘူးဆိုရင်မင်းကသိကျင်တယ်ဆိုတော့လေပြောပြတော့မှာပေါ့过看嘛。哦，爸爸。过看嘛，我进来哩。那阵你老奶奶那边得我们去。咋了，爸爸？哎，过看嘛，我第一嘛，第一楼里楼不多，哪个住他那里？အဲ့တော့ကိုယ်လောက်တာဝန်ကိုကြည့်ပြအောင်လောက်အောင်ပေါ့မဟုတ်ဘူးလားဟုတ်ပါပြီဟုတ်ပါပြီဘုကမပပတို့ရေမှာအလုပ်လုပ်ရအောင်အဆင်ပြေလားနော်ပြေးပါတယ်ဗျာပြေးပါတယ်ကိုခမ်းမောင်ခံယူထားတာတခုရှိတယ်ပပရဲ့ကိုခမ်းမောင်တို့ကငွေကြီးချုပ်တယ်လို့သူများအိမ်မှာအလုပ်လုပ်ရတယ်လေအဲ့တော့ဘယ်နေရာမှာပဲဘယ်လောက်ကိုလောက်ရလောက်ရကိုနီးကွန်းနဲ့အဆင်ပြေအောင်စူးစမ်းအောင်ပေါ့မဟုတ်ဘူးလားအဲ့ဒါလည်းဟုတ်တာပဲအဲ့ဒါကြောင့်မလို့ကိုခမ်းမောင်ကိုကြည့်လိုက်လေအမြင်ပျော်ရွှင်ပြီလားဟုတ်ပါ Miss ပပရဲ့ဒါပေါ့ဟဲ့ပပရှင်你把哪弄的？我看嘛嘞，这家是哪间？把这家的表你也是嘞，修修切切。你也是呀，都那是家表是也弄弄的。爸，你这外头，回来表你。你也来弄些事了，明明弄的，把这家表呢？ကျွန်တော်ပြန်ရောက်ပါပြီခင်ဗျာမင်းကားသွားပြန်လာလားဟုတ်ပါတယ်ကြီးမင်းကောင်းသွားပြီလားကောကောင်းသွားပါပြီကြီးမင်းကျွန်တော်ဝက်ရှော့မှာတေချာပြခဲ့ပါတယ်အေးခြံလေးနည်းနည်းရှင်းစားပါရဲ့နော်ရှုပ်ပွားနေတယ်တက်လားပန်းအိုးလေးတွေစီလိုက်နော်ဆေးချပါကြီးမင်းပန်းအိုးတွေကျွန်တော်အကုန်လုံးစီလိုက်ပါအေးကိုကမဟိုပပကိုဒီနေ့ကြောင်းလိုက်ပို့ပြီပါပပဒီနေ့သွားစရာနေရာအများကြီးရှိတော့ဟုတ်ဟုတ်ကဲ့ဟဲ့ခါရဲကိုဟာကိုမောင်းနေကြဥစားကိုသူခေါ်မနေနဲ့ကိုဟာကိုမောင်းသွားခါရဲကအကြောင်းတစ်ခုတည်းသွားတာပပရဲ့ဒီနေ့ကသွားစရာနေရာအများကြီးရှိတော့โอ้ตู่งาฉันเนี่ยมาอ้ายไข่ท่าเลยบะบะเยกูก็มองตาเลยตองๆๆคิดว่าว่าแหละตั้วเจียนเนี่ยอ้ายอ้ายชื่อโหลว่าสุพี่ก็ตั้วให้เนี่ยล้างโจล้างจ๋าบะบะก้าวม้องจิมาสุมาปู่ว่าเนาะอะอติมองให้เหมอก้าตะคู่เพียงอเป็ดไม่เปียวเนี่ยเป็ดก็တော့เฮ้นิวโอ้ดิกำมาเลยงาโหนลงยอกอ่ะตองเอาลงได้ยามนี่บ้าบ่ได้ตั้วเนี่ยไปแล้วพี่รอโอเคยอกตายอยู่บะตะตาThank you.
ไม่ใช่เลยนะมีเรียเลยอารมณ์แทบจะไม่ได้สิเนี่ยอันนี้ที่มาเล่นคู่ไปเจอกันเลยชาวบ้านภาษาได้บอกมาเลยเจ้ามาทำไมเราไม่รู้เลยวะผมเนี่ยแค่ไหนมาเลยมาลุกมาลุกแบบเชียวมาดูลุกไปยังไงชีวิตมาเลยเว้ยลุกมาเลยจะได้ดูดีดีกว่าจังเลยแทบเดียวปัจฉาวเลยเรียไปดีละเฮ้ยนี่บอกมีป้ามาเลยดิที่ขาดใจมีกว่าจังเลยมาลาบิกุลุกไปเลยฮะเอ้ยไอ้ลุกุลุกไปเนี่ยตุ้งเล่ ที่กับจุ๊บแบบว่าเราโอ้ฮะคุ้มสุ่ยเลยมีอะไรลาบิกุลุกไปเลยเนาะป้าบ้าเลยเช็ดแบบจุ๊บแบบตัวนี้สุดละมาไปไปจ้าวอ๋อฮักบ้าบุที่พี่จ้าเลี้ยงนี่จะเชิงใจอะต้องเหมือนมาหรือเปล่าไม่รู้ฮะแล้วพี่มาจะขายพี่นี่แทนจ้าวอะไรลูกไปทำงานเลยลูกกูข้ามอย่างเดียวเฮ้ยเด็กมาข้ามอันนี้จู่ลาบิกุลุกไปนี่ได้ลิอืมเอาแต่ไม่ได้อุ้ยบ่ต้องมีอะไรกูเล่าไปมึงละ อ๋อมาดูเลยเปล่าแต่ไม่บังดีเลยนะแล้วก็มาแล้วก็มาลงนั่นเลยบ้าลงมาเลยเปล่าแต่มาป้ามีเล่าเนี่ยบ่อ่าป้ามีเล่าหนิล่ะโอเคอะไรมาที่มาจ้ะอืมมีอะไรป้ามีนายีเล่าเนี่ยสุดเลยมีเมียเล่าเนี่ยเลยฮ่าหัวป้าป้าขันสีไม้ไปอ๋อมาดูเลยเปล่าป้าชอบอยู่นั่นเลยอืม
ကျွန်တော်အဲ့ပဲကြည့်ရဆိုတာဟိုမှာဟိုအပင်လေးအပင်လေးအဲ့အပင်လေးလေးဂိုင်းပြားလေးတွေခြောက်နေလို့အဲ့ဒါဟိုပြီးညက်ပြင်းကောင်းမလားလို့ကြည့်နေဟာလာဟုတ်ကဲ့ဒီမှာမခမဗျာငါ့ကိုမလိမ့်ပါနဲ့ငါလဲလေငယ်ရာနေပြီးတော့ကြီးလာတာမင်းမြက်လုံးနေရလေလုံးဝပပခန်းစီမှာပဲဟာမှတ်ကြော်လေဗျာဘာလို့ချောက်ပြောနေဘောတော့ကြာစက်နာတက်အောင်ဘာလို့ပြောနေမှလည်းမသိဘူးဗျာအမလေး तू आ ပဲရှေ့ရတယ်ရှိသေးတော့ဘာခိုင်းကြရှိလို့လဲ။ပြောကြရှိလို့။ဟုတ်လား။ဟုတ်တယ်။ရှားတော့လည်းမဟုတ်ပါဘူး။အလုပ်လုပ်တာလည်းလုပ်တာပေါ့။ဒါပေမဲ့ငန်းနာနေနေလုပ်ပါအလို့။တို့ကြောင့်ကိုကမောင်ဈာမကြီးကိုထိလိုက်လို့။ရပါတယ်ပပ။ကိုကမောင်တို့မစိုးရင်ပါလေ။ကိုကမောင်ကလေပပတို့ရိမှာလာခယူပြီးအလုပ်လုပ်ရတဲ့အလုပ်သမားတစ်ယောက်ပါ။အဲ့တော့ဘာပဲဖြစ်ဖြစ်ကိုရဲ့တာဝန်ကိုရဲ့ဝတ္တရားကိုကျေပြွန်ခြင်းနဲ့အဲကြောင့်ကိုခက်မောင်အစွမ်းကုန်စူးစမ်းပြီးလှုပ်ပေးနေတာပါ။ဘာလဲ။ပါပါကိုခက်မောင်တို့စိုးရိမ်လို့လား။စိုးရိမ်လို့ပြောတာပေါ့။ပါပါကိုခက်မောင်ဘာပြောစရာရှိသေးလဲ။ပြောစရာမရှိတော့ဘူးဆိုပါပါအိမ်နဲ့ဝင်တော့လေ။ဟိုတော့ကြကြီးမိတွေ့သွားရင်ဘာလဲ။ဘာဘာစုမှကြောက်လို့မပူပါနဲ့ဘွားမရှိဘူးကိုခမောင်ရဲ့မနဲ့လေကိုခမောင်အလုံးမလာခင်เนี่ยသူတငယ်ချင်းတွေကအလှူရှိလို့ဆိုပြီးလာခေါ်သွားတယ်။ဟုတ်အဲ့လိုလားဟိုဒါကြောင့်မနဲ့စိုးရိမ်ရကြီးမိတန်ကိုမကြားရတာ哦ဘွားတန်ကိုမကြားအောင်ဆိုမှဘွားတန်ကိုကြားနေရအောင်ကိုခမောင်ဘွားတန်မကြားကြဘူးဟိုဒါမှမဟုတ်ဘွားအခုလိုစကားပြောမကြိုက်လို့လားနော်ဟာဟိုဘယ်လိုပြောလိုက်တာလဲပါပါရေကိုခမောင်ကလေကိုခမောင်ဒီမှာနေတယ်ဘွားတန်နေရတယ်အတိုင်းပြောလိုက်ပါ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 စိတ်ဆိုးမှာလာအဲ့ဆိုကိုခမောင်အမှန်တိုင်းပြောမယ်ကိုခမောင်လေးပါပါကိုပါပါချစ်တယ်ခမောင်ကိုခမောင်တခုပြန်ပြောလို့ကိုခမောင်ချစ်ကိုပါပါလက်ခံမယ်မလားจิมี่ฉันน่ะขอเลยซุโลဟုတ်တယ်ဟိုဘာခိုင်းကြချီလို့လဲจิมี่ဟိုကားလည်းအစင်းနေမှာပဲခင်ဗျကျွန်တော်ဘယ်ကိုလိုက်မောင်းပို့အောင်လဲစိတ်ချမင်းကိုအခုလည်းမခိုင်းဘူးနောင်လည်းဘယ်တော့မှမခိုင်းတော့จิมี่จิมี่ကျွန်တော်ဘာတွေပြောနေလဲဗျာဟိုจิมี่အခုပြောရတယ်ဟိုကျွန်တော်ဘာတခုမှနားမလဲဟိုကျွန်တော်မှဘာပြစ်ရှိလို့လဲဘာပြစ်ရှိလို့လဲဟုတ်လားမင်းဘို့လို့ကွယ်မမီတဲ့ပန်းကိုတုံးခုပြီးလှမ်းနေအရေးနေနေအခက်ချိုးချိုးဆိုတာนี่หลออกาญอยู่เว้ยเพชรมาเปียเปียมานี่เนี่ยไส้กุ้งเย็นเลยสรว่าเนี่ยร้ายก้าวน่ะบ่ฟู
ငါမိလေးကရွှေလင်းမနဲ့အချင်းစီထားတာရွှေဘုံပေါ်မှာစက်နေတာမင်းတော့အနှုတ်ဆုတ်ဂုတ်ဆုတ်ကောင်းနဲ့တန်တလားဖြစ်တယ်လားမင်းကကောင်းမပါဘူးလားအောက်တာမပါဘူးလားစဉ်းစားလေမင်းမစဉ်းစားဘူးလားဟမ်ကြည့်မယ်အဲ့လိုထီတော့ရဲဆက်ဆက်ကြီးမပြောပါနဲ့ညာကြည့်မယ်ပြောမှန်ပါလေပါပါနဲ့ကျွန်တော်နဲ့အစင်တန်းချင်းမတူဘူးဆိုတာမှန်ပါလေဒါမဲ့အစင်တန်းဆိုတာဘာလဲကြည့်မယ် ดูเดี๋ยวว่าดีนี่ดีเฉยดีบัวမျိုးมาชื่อเนี่ยเนี่ยฉันไอ้หลูบาผิดมั้ยสรุปแต่ดูมาอติจาไม่เปล่าไหนจริงๆฉันเลยตาหน้านี่แหละอโพดิเปล่ามาเนี่ยดิมามีนด้วยจ่อจีดีประสาทของอยู่มีงาฉันเนี่ยกูเฉชิ้นถั่วตัวมีเนี่ยญัตนาอ๋อนาวไม่จิเจมูญัตนาอ๋อไม่เปล่าเนี่ยมีไอ้เฉ็ดกูเราง่าไม่เมียนเจมู ใส่ชะบาจิมิจีมิโรเองด้วยจนเราไม่รู้อัดตอกอูสุจนตีนเนี่ยถั่วตองจนเราเนินทุบเสียไม่รู้จนตัวว่าแต่แม้ไอ้นิดหน่าชิงวยจนเราละไม่คันมาอูจิจนตัวไล่ไป ยิ้มจีดีบ่าวขนาดท้าบ่าวอันนี้ดูโหกูค่ํามาจ้างอ๋อนี่กูตะมิซ้อนซ้อนไปบ่าล่ะโหตะมิตูประมาณนี้เลยสอตุ่ยจินโหบ่ผิดหุ่นนี่อ๋ออันนี้ดูซ้อนซ้อนไปบ่าวตะมิตะเกตุ่ยจินโหบ่าวเนาะตะมิกูนี่บ่าวอันนี้ดูเนาะตะมิตะเกตุ่ยจินโหบ่าวอันนี้ดูเนาะเนาะโหลอีบ่าดีกวยโหตะเกซ้อนไปเนาะ อันนี้ดูเลยมันเป็นเนี่ยแกไม่ได้จ่ายซื้อตัวดูสิโหส่งซ้ําไปมั้ยเนาะตะเกณฑ์น้องอันนี้ดูไม่ดูอะไรไม่มีนี่อ่ะว่าอโลดุโลบางานนี้เนี่ยไม่ไปได้หรอกเอาล่ะมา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 บ่มีเยบ่มาบ่กูนี่เลยกูไม่จ้องซะเลยงาก็ไม่อยากจ้างพี่โหว่าโหอันนี้ดูมาบาเปิ้มมาไม่ใช่หรอกตะมี้กูนี่จ้างกูนี่ไปได้ว่ะบาไม่ใช่เลยตั๊บพี่ไม่ดูชี้นี่งาเองมาอโลดุโลพูไม่รู้หรอก นี่ยงาต้องงากาซาโจไปมั้ยตั๊วเนี่ยถอดบ่ได้มั้ยเมย์เมย์ตั๊วเมย์ตั๊ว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 ต
爸爸，爸爸，我对着你上天了不？姑妈嘞，爸爸，表姐也是的。漂亮姑妈。
ကိုမောင်ပပနဲ့မခွဲနိုင်ဘူးပါပဲပပနဲ့လည်းအဝေးမခံနိုင်ဟုတ်ပပကိုမောင်နဲ့တခါလေးလိုက်ခဲ့ရောနော်ဟမ်ပပကိုမောင်နဲ့တခါလေးလိုက်ခဲ့ရမယ်ပပပပဘာလဲစဉ်းစားနေတယ်ဘာလဲကိုမောင်ကမလဲချင်လို့လားမဟုတ်ပါဘူးကိုမောင်ရေမဟုတ်ပါဘူးဟုတ်ပပလည်းကိုမောင်နဲ့မခွဲနိုင်ပါဘူးကိုမောင်လိုပါပဲဟုတ်တယ်မဲทำไมบาเจ็บเลยป่ะหึว่าชื่อดีเลยกูมาเว้ยโหป้าๆเลยกูมาหน้ากูไล่แกโหพ่อมาเนี่ยพ่อเนี่ยตะคุกๆผิดแกโหป้าๆป้าๆบัวก็ตัดตะรู้ผิดมาป้าๆเอ้ไอ้เปลี่ยนไม่มาเนี่ยรอไอ้เจ้านี่ดิไล่พี่ซินซ้าเนี่ยเลยซวยป้าๆเนี่ยกูมาเว้ยได้เลยกูมาเจอหน้าตามาป้าเอ้โหอาจารย์ไม่ชื่อป้ากูมาเนี่ยตะคายไล่แกโหเนาะตั้วจ๋าออกนะป้าๆกูมาไล่ไม่มาเลยป้าๆကိုမင်းလည်းကဲမလားလို့။ဒါပါတော်မယ်။ဟာ။ပပ။လိုဖြစ်နေ။ဆက်နေတာဘာလို့လဲ။ကိုမင်းပပကိုအောင်လေးကဘာမှပြောနေ။တခိုးကတော့ခိုးရလို့ဝန်ခံမှာမဟုတ်ဘူး။မင်းနေလားပို့လား။ဖျောက်မင်းတို့ရောက်ဖားလှလို့အလှကြည့်နေဟမ်ချောက်ပသားကောင်းတည်းဆိုရှိဟောပြာဟုတ်ပါမယ်မင်းဒီမှာနေကိုမေကိုမောကိုမောကိုမောအရှင်လေးဘူးဟောပြာရောက်ရှင်သွားမကြည့်နိုင်အချိန်ပြပုံမကောင်းအောင်မဟာမပုတ်ပုတ်ပြီးသွားမကြည့်လိုက်ပါဟန်ဒရီယာဟာဟုတ်ကဲ့ကျွန်တော်ဘယ်ကိုရောက်နေလဲမကြည့်ဒီနေ့တိုင်ပုံမကောင်းအဲ့မဲ့ညမီလေဝင်ရည်ကြော်ကြီးမှာငါတင်းញိုင်းရှိကာတဆုံဆက်ရက်ထွက်ကြည့်မင်းတို့ဒါရိုင်နဲ့သတိလင့်နေတယ်ဒီမှာခေါ်လာပြီညဘလို့ဖြစ်လာဘလို့ဖြစ်ရမှာလဲကိုကြီးဟာလူမဆန်တဲ့ကောင်လေလူစိတ်မရှိတဲ့ကောင်လေကျွန်တော်အခုလို့ဖြစ်တာအာဒါရီကပြောနေစရာတမလို့ပါဘူးကွာလူစိတ်မရှိလို့လေအဲ့လိုလူလိုမလုပ်တာပေါ့ကွာမင်းကဘာလို့အဲ့လူစိတ်မရှိတဲ့ကောင်ပတ်တယ်ကျွန်တော်ပတ်သက်ချင်လို့ပတ်သက်တာမဟုတ်ဘူးကိုကြီးကျွန်တော်ရဲ့ကိုရေးကိုတာကိစ္စတစ်ခုကြောင့်ကျွန်တော်ရဲ့နှလုံးသားရေးကကိစ္စကြောင့်ကျွန်တော်ဒီကောင်နေနဲ့ပတ်သက်ရတာနှလုံးသားရေးရဟဲ့လောဘဒေါသမောဟတွေရအဲ့ဒီအကြောင်းကိစ္စတွေကြောင့်ဖြစ်တယ်အဲ့ဒီအကြောင်းကိစ္စတွေမရှိရင်လောဘဒေါသမောဟတွေမရှိရောအေးစိမ့်နေစမကွာအခုမရှာချင်စမ်းပါလားမင်းနာမည်ကျွန်တော်နာမည်ကဲမောင်မကိုကဲမောင်မောင်တယ်မမီးရဲ့တရင်ကိုစုံလမ်းလို့ရပြီလားရအောင်စုံလမ်းပေးကြပါကွယ်
မီးလေးကအသက်20ပြည့်ဘူးဘာမှမလိုတော့ဘူးစိတ်ချပါဘွာကျွန်တော်လည်းကျွန်တော်လူတွေကိုအတတ်နိုင်ဆုံးစူးစမ်းပြီးရှာခိုင်းထားပါတယ်သတင်းစာထဲမှာလည်းလူယောက်ကြောင့်ညထည့်ထားပြီးပါပြီဟုတ်ပါတယ်ဘွာရဲ့ကိုအောင်နေတဲ့တပည့်တွေကလည်းမောင်လေးကိုနေရာအနှက်မှာလိုက်ရှာပေးနေပါတယ်ရဲတလောက်ကြပြီဆိုတော့ဘွာစိတ်ပူပြီအိမ်မက်တယ်လည်းမကောင်းအဘွာရဲ့အဲ့လောက်စိတ်မပူပါနဲ့မောင်လေးကကလေးမှမဟုတ်တာပြီးတော့တမီးနဲ့စကားများသွားတာဆိုတော့ဟိုသူစိတ်ညစ်ညစ်နဲ့ခီးလွန်နေတာဖြစ်မှာပါအေးလေဘာဖြစ်ဖြစ်ရောက်ရရကနေအဖွားကိုဖုန်းတော့ဆက်ရမှာပေါ့အဲ့လောက်ကြီးလဲစိတ်မပူပါနဲ့ဘွာရဲ့ကျွန်တော်ထင်တာကသူ့အမကိုစိတ်ဆိုးပြီးတော့သူ့တင်ငယ်ချင်းတရားရောက်အိမ်မှာခဏသွားနေနေတာဖြစ်ပါလိမ့်မယ်ဘွာကယူဆိုင်မှာဘွာရဲ့ကြံပါရေးလေးကျွန်တော်လဲဒီထက်ပို့ပြီးတော့စူးစမ်းပြီးတော့ရှာကြည့်ပါဦးမယ်လေကိုမိကဘယ်ဝမ်းလို့လဲဒီမှာလေကိုတငယ်ချင်းရောက်လာလို့လပိတ်တော့တောင်းဩဒါနဲ့ကလေးအောင်မိတ်ဆက်ပေးအောင်အဲ့ဒါကိုတငယ်ချင်းဝတန်းနဲ့ဟုတ်ကဲ့ကျွန်တော်ဝတန်းပါသူရဝတန်းပါဟုတ်ကဲ့ညဝတန်းမျိုးကမိတ်ဆက်ပေးအောင်ငါဒီမျိုးရောက်တော့ပထမဆုံးခင်တဲ့တငယ်ချင်းသူ့နာမည်ကကလေးအားတဲ့မှတ်ထားကဲတွေ့ရဝန်တာပါလားဟုတ်ကဲ့ကျွန်တော်တွေ့ရဝန်တာပါဟုတ်ကလေးရောက်လဲလေကိုမိခက်ကိုခင်တယ်လို့ခင်နိုင်ပါလားနော်ဟုတ်ကဲ့ကျွန်တော်လည်းခင်တတ်ပါရဲ့မြတ်ဟောဒါနဲ့ကျွန်တော်တကယ်ညာလက်ဖက်တော့မှာတခါလိုက်ခဲ့ပါလားဟုတ်မလိုက်တော့ပါဘူးရှင်ဟိုအခုလိုမျိုးလက်ဖက်တော့ဖို့ခေါ်တဲ့အတွက်ကျေးဇူးတင်ပါတယ်နော်ဘာရင်းရစ်ထရီဟုတ်တယ်ဆရာဆရာတခါမှလည်းအဲ့လောက်မတော်ပါဘူးဒီနေ့တော်တော်များတယ်ဆရာဘာရင်းအလုံးကြပ်ဖြစ်နေအနည်းညကစားတော့ငါထတ်ထိပ်ပြန်တော့ဒီကဲပါကရှုံးလာအောင်ဒီတစ်ပတ်ရှုံးလာအောင်ပေါင်းလိုက်ရှားကြော်သွားပြီငါလည်းအကျွေးတွေဘယ်လိုရှင်းရမလဲမသိတော့ဆမ်းမဆန်နေလှည့်သုံးထားတာတော်များတယ်မင်းမတိလို့စင်းစင်းလာအကုန်ပြတ်သွားတယ်တက်ကုန်ပါအားလုံးအောင်ပြီဘယ်ထဲမှာပတ်စံနေရောရှိတယ်ဟောကဒါတော့အဲ့ဟိုကောင်မင်းခန့်ပတ်စံနေဒီကြားဘွားတော့ရအောင်မသူမြေအသက်20ပြည့်တော့မှာတော့ပတ်စံနေလွှဲဖို့အသိမြင်တာပါညာငါဘာလို့လို့လို့အောင်မသိမင်းတို့ကအဲ့မင်းခန့်ဆိုတော့အပြတ်ရှင်းခိုင်းတာရှင်းမှမရှင်းနိုင်တာဆရာပြောတဲ့အတိုင်းမင်းခန့်ကိုကျွန်တော်တို့အပြတ်ရှင်းတာပဲဆရာဒါမှမဟုတ်ဒီကောင်ကံကောင်းလို့လွတ်သွားတယ်ဒါမှမပူပါနဲ့ဆရာအဲ့ကောင်ကိုမတွေ့တော့ရှာပြီးတော့ကျွန်တော်တို့အပြေးဖြတ်ပေးမယ်အဲ့လိုဆိုရင်ဆရာလည်းအမွေရရပတ်စံနေလည်းရှင်းနိုင်ပြီပေါ့အဲ့ခါကျရင်တပည့်တွေမမြင်နဲ့တော့ဆရာဆေးချပါဘောအောင်နေဆွဲကောင်ကောင်းစားတပည့်တွေမမြင်တော့ကဲအားတော့အောင်မြင်လို့တွေ့ဟဲ့မင်းကဟာဝတ်တယ်ညထိုင်နေပါအားထိုင်သမ်းပါမင်းကလည်းပြောဦးတယ်ဘာတည်းခုပါလာရေဟာလုံးစားမအောင်မင်းကဘာတရင်ထူတာဟာဒီနေမင်းကဖားလိုက်ငါတွေ့ခဲ့မင်းကဖားလိုက်ငါ့ကိုမမြင်ပါဘူးတင်းငါလည်းငါ feeling ငါတရားတောင်းနေတော့မင်းကဖားကိုငါမခေါ်မိလိုက်ဘူးမင်းကဖားလိုက်ငါ့ကိုမမြင်ပါဘူးဒါများကွာမင်းကအထူးသမ်းလို့လို့ကိစ္စမရှိပါဘူးပြောငါပြောတော့နားထောင်ပါဦးမင်းသူ့အချင်းစကားဆိုတော့ငါကြားခဲ့ရတယ်မင်းကဆင်းတော့မင်းကိုရက်ချပြီးတော့၆သူမဟုတ်မင်းရဲ့ကြောက်ဖပါဟမ်မယောက်ဖပါရဝတန်အနောက်ရကိစ္စမဟုတ်တော့ရဖြစ်ရဘေးကမနောက်မှလာကွာမင်းကသူငယ်ချင်းရင်းကြီးပါဒါဆိုကိုကြီးတော့ပြောင်းမှဖြစ်မှာပေါ့ပြီးတော့ကိုကြီးကဘာဆက်လုပ်ရမလဲဆိုအကြံဉာဏ်တောင်းမှဖြစ်မှာဟေးကောင်းတယ်ဟောသွားကြမှာဟေးလာသွားမယ်ရှင်လာလေဟာလုံးလာလာ
Ya mauli. Ma. Ma. Mauli. Mauli. Ma apa si bu lai ara? Pei doai bari lu ni ale. Aku o, paman ni ni ale. Ma, erai ye mujiu. Erai ye mujiu. Erai ye mujiu zo pei ha ye ji ale. A ye ji na bi lu ma. Kau ni cina lu jam mau jua ni. Hello. Kau ah mauli lu jam mau jua ni ye. ฮะมันผิดไหนของเธอมาเลยมาเลยเอ๊ะมันผิดไหนน่ะฮะจนเราโกดังจองเนี่ยล่ะตูจนเราอมวยเรล้วนมาไปดินโหลจนเราอเป็ดชิงโหจูซาเนี่ยเฮ้ยอมวยเรล้วนมาไปดินโหฮะโอ้เอ้าจนเราดีใจทาลงไปยามเลยพ่อๆอู้พุ่นเดียวไปเมียน่ะซุนี่ชิยามาบ่ฮะมาอะลุลุลุมาผิดได้อูมากูจะระบุได้จําหมดต้องสร้างดีเอามาบ่ตัวจนเราเปลี่ยนแพ้ว่าเลยมั้ย อะลองเลยใส่มาบ่บ่านะจนอัตตะน่ะใส่พี่ลงมาจนอมวยนี่ล้วนมาไปอยู่สุรุษิเตียวอยู่ได้สังหารจ๋าบ่มาเอ้ยว่ามอลีเจอซีซาได้ก้าวมาลุกขึ้นไหลตากูเอานี่มามอลีทีไรซอมอลีอ่ะไอ้มานี่ลุกไปยามเลยมอลีตัวอันนี้ชื่ออ่ะบ่อ้าวจนเราเปลี่ยนมาพี่ล่ะมา เดี๋ยวทำไมเลยเชื่อมีตัวอันนี้จ้าเลยจะมาเปลี่ยนอะไรกันนะฮะอ้าวสมมติเปลี่ยนเนาะกูเอาเนี้ยเปลี่ยนอะไรมามาเลยกูยุ่งใส่ไปตัวเนาะมามาเนี่ยให้มาเปลี่ยนนี่เนาะอีบ้าเกี่ยวตัวเราตัวเราฮะฮะตายเนาะมา เนี่ยเต่าเลยเสียก็ได้เส้นเนี่ยเลยรู้อะไรวะดีอาจารย์พวกเราเมฆแค่แต่ละเสียปีลงไอ้ของเส้นเสียปีลงไอ้กิจการเสียสิไม่รู้อะไรเราไม่รู้จริงๆเลยด่าเรื่องตัวอย่างไม่ใช่เลยจอร์เราเลยชาร์จไม่ใช่ไอ้แม่ดีกว่าดีไม่รู้นี่ทำไมมาเชื่อมาเลยจอร์เราเลยชาร์จไม่ใช่ไอ้แม่ดีกว่าดีไม่รู้นี่ทำไมมาเชื่อมาเลยจอร์เราเลยชาร์จไม่ใช่ไอ้แม่ดีกว่าดีไม่รู้นี่ทำไมมาเชื่อมาเลยจอร์เราเลยชาร์จไม่ใช่ไอ้แม่
လူငယ်ပိုင်းပဲအသားဖြူဖြူနဲ့အေးခြားလေးကဘမနေတာသူ့နေတာတော့ဗျာဟိုတင်းကြိုင်ထဲမှာနေတာဗျာတင်းကြိုင်ကုန်းလဲအဲ့သူကအစတည်းကတင်းကြိုင်ထဲမှာနေတာမဟုတ်ဘူးဗျာသူ့ကိုနောက်ကိုဟိုလူတွေကဟိုလိုက်ပြီးတော့ဝိုင်းရရင်းနဲ့အဲ့တော့တင်းကြိုင်တော်ကြီးကတွေ့လို့ဝင်ကူညီထားတာအခုတော့အဲ့ဒီတင်းကြိုင်ကုန်းမှာသူတောင်းတင်းနေတာကဲအော်ရဆိုလို့ကျေးဇူးတင်တယ်ဗျာကဲနောက်ပြီးတော့ဝိုင်းဘာမှမလုပ်နဲ့ကြိုက်တာမှတော့ကျေးဇူးရပါတယ်ဗျာရပါတယ်တစ်ဖက်သားအကဲကဲကူညီရလို့ပဲသဘောထားပါနောက်တွေ့မယ်ဟုတ်ကဲ့ပါဗျာတောက်ချင်တော့ပါကွယ်ဟောဘွားလဲစိတ်ပါလို့တောက်ချင်ရမှာလဲစိတ်တော့မှာဘာပြောင်းမှာလဲဘွားနော်ဟုတ်တော့ပဲဘွားရယ်စိတ်တော့မှာဘွားရောကတက်တာမှာလေစိတ်တော့ရယ်နော်ဟောတက်တာစိတ်ချင်ဟာမီလေးမင်းအောင်ရှာပြီသူပြန်သွားတော့ကြတော့ငါအရင်စိတ်ပူနေပြီဟာမီလေးတဲ့ပစေပြီးဟိုတပတ်ဖြစ်လို့တော့သူတဲ့နဲ့ဆက်ပြင်းအမွေလွဲကိုကိစ္စရယ်မင်းလည်းလုံအောင်မယ်လို့အဲ့ဒီကိစ္စရယ်ဒီမှာငါရေးအေးမှာအဘွားလည်းခေါင်းထဲမှာအဲ့အမွေလွဲကိုကိစ္စပဲရှိတယ်စိတ်ချနော်အဘွားမျိုးသူ့မွေးနေမတိုင်ခင်ကျွန်တော်တွေ့အောင်ရှာပေးမယ်ဟုတ်ပါမယ်ဘွားရေမောင်လေးကလေအသက်20ပြည့်အမွေရမယ်ဆိုတော့သူ့ဘာသူသိနေရပဲဟိုသူအဲ့
ရင်မတိုင်ရင်တော့ပြန်လာမှာပါ။ဘာစီမပူနဲ့နော်။အေးပေါ့လေ။ကြောက်ခိုင်းမှာကိုဖြစ်ချင်နိုင်ဖြစ်လာမှာမဟုတ်တာ။ကန်စီမာယာကိုစောင့်ကြည့်နေဝတ်တွေဘာမှမတတ်ဘာလေးတိုက်မိနေကြရလဲဒီလိုကလေးရဲ့မနေ့ကမင်းခောင်းလာပြီတင်းချိန်မှာလူစုကလှုပ်ကြံနေကြရတယ်လေကိုမင်းခောင်းလူတစုကလှုပ်ကြံကြရတယ်ဟုတ်လားကိုမင်းခောင်းမှာဘာရညွှန်ရသားတွေရှိနေလို့လဲဘုရားမှာဘသူနဲ့မှယဉ်ကျေးရသားမရှိခဲ့ဘူးအဓိကတော့ကိုမွေတို့တင်လို့ပဲဟုတ်တယ်ကလေးရဲ့မင်းခောင်းကလှုပ်ကြံနေတော့တခြားသူမဟုတ်ဘူးသူ့ရဲ့ယောက်ဖာပဲဟင်းသူ့ရဲ့ယောက်ဖာယောက်ဖာရင်ကိုယ်တိုင်ကလှုပ်ကြံတာဆိုတော့အဲ့ဒါပြောတာပေါ့လူရလောဘဆိုတက်လာဘယ်ဟာကိုမှအမမမခွဲကြတတ်တော့ကိုမင်းခန့်အတွက်အတက်အလျေဆူရင်ရတာပေါ့ဟိုရဲစခန်းကိုအကြောင်းကြားထားရင်မကောင်းလားဒီဟုတ်တယ်တကယ်ကြီးမိရဲစခန်းကိုအကြောင်းကြားတဲ့နေတော့အဲ့လိုလုပ်လို့မဖြစ်ဘူးကိုဘက်ကလက်ဆုပ်လက်ကန်ကြနိုင်မှဖြစ်မှာအဓိကတော့လူငေါ့အမွေတွေလွှဲပေးရတဲ့ဒီမှာတော့စောင့်ပါလေအေးပါကွာဘာလဲမင်းတို့ဆွေးနေကြတာဒီလိုတောင်းတာတကယ်เจ้าเรียนนี่ก็ด้วยจริงๆแล้วฉันก็ขอล่ะครับฮะแม่ๆบาเกียรติชื่อเลยပြောเสียหลูดีล่ะกองเนี่ยจုတ်ติดติปุ๊ดล่ะ3กอกชื่อครัชเนี่ยบาตะลิ้นมาไม่จ๋าอูเอฉันแล้วเปียงวยล้วบตริยะเลยลูกว่าแน่ม้าတော့นี่ว่ะเดี๋ยวฉันอารมณ์ชินเสียบลาล่ะ83เส้น83เส้นหาละတော့ชื่อว่ะพี่ဖြစ်ပြီပေါ့ခင်ဗျတခါမှမရှင်ဘူးဒါကြောင့်ကြုတ်ကိုယ်တိုင်လိုက်လာတာအေးဗျာဒီအပိုင်းအလုတ်ကနည်းနည်းလည်းပါတယ်ဗျာဒီလိုလုပ်ဗျာကျွန်တော်လာစမ်းတရက်နေ့ကိုအဲ့ဒီ83သိန်းလုံးကျွန်တော်ကိုရဲမြင့်ရှိကိုလွှဲပေးလိုက်တယ်ဗျာအဲ့တော့တော့စောင့်ပြီနော်ကောင်းနေသေးကြတယ်နော်ဟုတ်သေးကြပါတယ်ဗျာကောင်းနေသေးကြတယ်ဆိုရင်ကျွန်တော်စောင့်မယ်လွှဲချော်သွားခဲ့ရင်ကျွန်တော်တရားဥပဒေရေးယူဆောင်ရွက်မယ်။ဟုတ်ကဲ့ပါ။ကျွန်တော်တရားဥပဒေလွှဲပေးလိုက်ပါမယ်။ဒါဆိုရင်ကြုတ်ပြန်မယ်။ကောင်းပြီ။ဟမ်ဒီလိုကောင်တုံးကြလို့လူချင်းသူချင်းမှာအကျွေးတောင်းခံ။ဟိုမင်းကနေရအောင်မတွေ့တော့လည်းမတွေ့လို့တွေ့တော့လည်းအပြတ်မရှင်းနိုင်ဘူး။ဘယ်ပါတုံးကြလဲ။ကျွန်တော်လည်းအပြတ်ရှင်းပါတယ်စီ။ဒါပေမဲ့ဒီကောင်တကောင်လေးဆိုတော့ကိစ္စမရှိဘူး။တင်းကျဲဆောင်ကြီးရောက်ဝင်ပိုင်းတော့ကျွန်တော်တို့ထွက်ပြေးလာရတာပါဆရာ။တလောက်လူအများကြီးသွားတာကွာမင်းတို့လူနှစ်ယောက်တည်းတော့မနိုင်ဘူးလားအဲ့တင်းကျဲတော့ဘလောက်ဆွမ်းနေလို့လဲဟောဒါနဲ့ဆရာတပတ်ပြည့်ဆရာပတ်စံနေပြောရမှာပတ်စံနေဆရာရမှာဆရာဟုတ်တယ်ပြီးတော့မိခကိစ္စလေတပတ်ပြည့်တော့မယ်နော်ဆရာငါနာမယ်အောင်းနေမှာကွာငါအဲ့တော့ကျွန်တော်ကိုယ်ရဲမြင့်တပတ်ခွာပြီးချိန်လိုက်တယ်ပေါ့ငါမှအချမ်းရှိ
င်းတစ်ချက်ကြည့်ပေးရအောင်။ဟုတ်ဖြောက်ပါလေသိကြည့်ပလဲ ဘာပြန်လာဖြစ်တာလဲမင်းရလဲမင်းမလေးမင်းမငါမဘာဖြစ်လို့လဲရမင်းမဟုတ်လေဖမ်းသွားပြီဟမ်ငါမဟုတ်ကောင်းလေဖမ်းသွားဟဲ့လားအေးမင်းကဘယ်ရစားအဲ့တော့ကျွန်တော်လည်းမသိဘူးကြီးကားနေပဲတင်းချန်းကကိုမင်းကကိုတိတ်လာသူလို့ကျွန်တော်လည်းတိတ်တယ်ဆိုတော့လက်ဖေးဘိုးပေးပြီးပို့ခိုင်းလိုက်လို့ပြန် ကျမမောင်လေးနော်ကျမရောတာတာရပြီးတော့ကျမတကားမတက်ဘူးအယူဟာအမျိုးတွေတိတ်ချင်နေပါလားကျောင်းပါကျောင်းဘုံအောင်လာတော့အဲ့တော့ကိုတောင်းလို့ကြည့်ဟုတ်
哎呀，咋来呀？没掉呢。好的，掉来呀。谁家的？谁家的呀？没有拿外面。哎呀，看哟。妈，爸爸，妈。